အဖေတို့မမွေးခင်တည်းကစခဲ့တဲ့ဒေါ်လာကြီးပဲသမီးကအဖေတို့နောက်တော့တွေမပြီးခဲ့တော့အဖေတို့ဒီဆက်ရအခုသမီးတို့ကြတော့ပြီးသွားပြီပြီးသူတရားလုံးပါဝင်နေပြီလေသမီးကသစ္စာသစ္စာခင်ရဲ့မိကိုချစ်ခြင်းလေးရေသမီးလောကရဲ့ပရိယေဟေမာယာအတွေ့တွေစံစီတော်ကူလေစားလို့ဇရာကဝါမျိုးခဲ့ပြီကွယ်နေစိတ်နဲ့မေးရဲ့ကွယ်ပြောက်လို့ဒယ်စီမဝေးတဲ့ဒီရာရဲ့မြေဆုံးပါစေရတော့ရှာရတော့မယ်သစ္စာခင်ရဲ့မေးနိုင်ရေးအကျဉ်းသားဆိုတော့နိုင်ရည်တော်ဝင်တွေကို24နာရီအပြည့်တာဝန်ထမ်းဆောင်နေသူလို့တို့ကသတ်မှတ်မှာပဲတကယ်တော့နိုင်ရည်အကျဉ်းသားတွေရဲ့ဒီမိသားစုတွေမိန်းမအရန်ချီကျူးဖို့ကောင်းတာပေါ့နိုင်ရည်အကျဉ်းသားတွေဒီထောင်ထဲမှာကြံ့ကြံ့ခံရက်တည်ဖို့ဆိုတာနောက်တန်းမှုတွေပါရမီဖြည့်ခဲ့တဲ့ကောင်းမှာသူတို့ကတတိရှိရတယ်ပတ်ဝန်းကျင်ကိုရင်ဆိုင်ရတယ်အိမ်တော်မှုကလည်းထိန်းသိမ်းရတယ်ထောင်ဝင်စားလည်းပိုးဝသေးတယ်ပေါ့တကယ်တော့မင်းတို့ငါတို့ကသူရဲ့ကောင်းမဟုတ်ဘူးဟေ့သူတို့ကမှတကယ်သူရဲ့ကောင်းနိုင်ရရင်ကြင်ကမယ်နိုင်ရရင်သွေးရည်ရည်မကျမလူကောင်းအတိုင်းပြန်ဖြစ်ဖို့မသေးကြတော့ဘူးဆိုရင်ကျေးဇူးပြုပြီးမကယ်ပါနဲ့ရှင်ချစ်သူပေါ်တစ္ဆာပေါ်တယ်သူကတိုင်းပြည်ပေါ်တစားဖောက်ဖို့လေဝမ်းမလေးဘူးရဲ့ခနာကူမှသုံးဝင်သေးသောအစိပ်ပိုင်းအားလုံးကိုလူပါတယ်ဒါဆိုရင်စာရေးထားတယ်ငါကော်မလီနဲ့ဆက်တွေ့ရအောင်ချိတ်ပေးမယ်ဘယ်ကိုထိုင်နေမသိဘူးဘယ်ဒီစားပေးရရလဲနိုင်ငံရေးအကျဉ်းသားကွန်ရက်ပေါ်တမီရဲ့ယောက်ကတယောက်ဆောင်းရှောက်ကြရမှာပြစ်ပယ်ထားလို့မရဘူးစိတ်ဝမ်းကွဲလို့မရဘူးအထူးသဖြင့်သမီးတို့လိုတော်လှန်ရေးတရားချစ်သူတယောက်တယောက်ပုံဝိသ္စာရှိရမှာပဲသမီးကိုထိတ်နေအောင်ဆောင်းမှာဝမ်းသာတယ်သမီးလူငယ်တွေရဲ့တော်လှန်ရေးအပေါ်ရဲဘော်တွေချစ်သူတွေပေါ်ထားတဲ့သစ္စာတရားကိုအဖေလေးနဲ့ပါတယ်တံပိုးထားပါတယ်သမီးရဲ့